ဒီနေ့ဆက်လက်တင်ဆက်ပေးချင်တာကတော့ကွန်မြူထုံရေးသားတဲ့တက်တွင်းအခြေအနေဆိုတဲ့စောင်းပါလေးပဲဖြစ်ပါတယ်။ယခင်က Facebook သုံးတာကိုတရားဝင်မတားထားပါဘူး။အခုအောက်ခြေအဆင့်ဆိုရင်တားဖို့ကြိုးစားနေပါတယ်။ယခင်ကအာနာသိမ့်ချိန်မှာသူပိုင်တက်လောက်ဆိုတော့လူတိုင်းမတိလိုက်ပါဘူး။အခုအောက်ခြေတက်အထိုင်တက်ရုံးလို့သမားပါမကြမ်းစစ်တိုက်ထွက်ရမယ်ဆိုတော့ပိုတင်းကျက်လာပါတယ်။လက်ထိုးလည်းပြင်းမလို့တော့ပါဘူး။ခင်ကတိုက်ပွဲများတဲ့ရှမ်းပြည်မြောက်ပိုင်းကလွှဲရင်တော့အဆင်ပြေပါသေးတယ်။ဒါပေမဲ့အခုရန်ကုန်မန္တလေးနေပြည်တော်မှာစီမံအုပ်ချုပ်ရေးကောင်စီမှပါလို့တဲ့ဘူကြီးဘုံမှုများကတော့လိုက်နေသေးပါပဲ။သူတို့တွက်ထားတာကဂရေဖြူအောင်လူဖြစ်ဖို့ကမြို့ပေါ်မှာစုနေတယ်လို့တွက်ထားကြပါတယ်။တက်သေးကဒါပါမှရခင်ငါထက်မိကုန်းတွေမေးလာနေကြပါတယ်။ဘာလို့ဒါမလုပ်ပြီးလဲ။ဘာလို့ခွင့်မပြီးလဲ။ခံစားခွင့်ဘာညာပေါ့တက်ထဲမှာဘုံမှုကျုံနဲ့အထက်အဆင့်တွေကတော့မပြူကွဲသေးပါဘူးအဓိကကသူတို့ကစစ်တပ်ရာမှာတည်ရမဲ့နေရာမှာမရှိသေးလို့ပါဘုံမှုကြီးအဆင့်ဘျူဟာမှုကတိုက်ပွဲမှာမတည်ပင်မဲ့မင်းအောင်လိုင်းဖမ်းတာစစ်တာခံရလို့မျက်ခုံးလှုပ်လာနေပါတယ်တက်သားကနေဒုတိယဘုံမှုကြီးအဆင့်ထိကတော့မျက်ခုံးလှုပ်ပြီးဘာလုပ်ရမလဲနီးမျိုးစုံနဲ့စဉ်းစားနေကြပါတယ်ချို့ကမိသားစုကိုရက်သေးပို့တယ်လို့ချို့ကလည်းမိသားစုကိုတက်သေးခေါ်ထားတာတွေရှိလာနေပါတယ်ဘယ်ဘက်ကရက်မလဲစဉ်းစားဖို့တွန်းအားကများလာနေပါတယ်လေရင်ထားတဲ့နေရာလက်နက်တိုက်တွေကိုမိမိတက်သေးမှာ CCTV နဲ့ပြန်ကြည့်နေရတယ်လို့မိမိအချင်းချင်းလည်းအသေးအတန်ရှာနေရပါတယ်အမြဲတမ်းအသင့်အနေထားပြင်ခိုင်းထားလို့လက်တွေမှာမောလာနေကြပါပြီမင်းအွန်လိုင်းတက်ရဲ့အဓိကပြဿနာကတက်သားအလုံလောက်မရှိတာပါမင်းအွန်လိုင်းမှာတက်သေးမှလစာပြီးဖို့ရှိနေပါသေးတယ်ဒါပေမဲ့မင်းအွန်လိုင်းတက်မှစစ်ပွဲမှာအကြဆုံးများတာကိုသူကိုယ်တိုင်အသိမှတ်ပြုလာနေရပါပြီသူကပြည်သူစစ်နဲ့တံပြန်လက်နဲ့တက်ပြီးဖို့လုပ်နေပြင်မယ်စာရေးသူတို့ကသူ့လူအယောင်ဆောင်ဝင်ပြီးလက်နဲ့ဖြူပြန်ပုံကန်ရင် NUG တွေကလက်နဲ့စောင့်เสียမှာလို့ပဲသူ့လက်နဲ့သူဒုက္ခအပီးခံရမှာပါဒါကြောင့်သူ့ဘျူဟာမှာအားနဲ့ချက်ရှိပြီးသားပါသူအောင်မြင်မြင်လုပ်နေတာကအပြစ်မဲ့ပြည်သူတွေကိုတတ်တာရွာမီးရှို့တာပါဒါရဲ့အကျိုးဆက်ကသူကနေ PDF အင်အားများလာအောင် PDF တွေစိတ်သက်ခိုင်လာအောင်လုပ်ပြီးနေတယ်လို့ပါယခင်ပြောခဲ့တယ်လို့ပါပဲနောက်ဆုံးကသူ့လူတွေအသေးများလာမှဗတ်ပြောင်းတာကမြန်လာမှာပါခုချိန်မှာမင်းအွန်လိုင်းတက်တွေရဲတွေလွယ်လွယ်နဲ့လက်နဲ့ချလာတာတွေ့နေရပါပြီတရင်တဲ့ကိုတိုင်းမှုမဟုတ်ဘဲနေပြည်တော်ကစစ်စင်ရေးအထူးအဖွဲ့မှုတွေကလာပြီးစီးယုံနေရတာလဲတွေ့နေရပါတယ်။မင်းအောင်လိုင်းစိုးဝင်းမိုးမြင့်ထွန်းတို့ကိုယ်တိုင်ဆင်းနေရတာပါ။တစ်ချိန်တည်းမှာမင်းအောင်လိုင်းထံမှာဖိအားတွေကအများကြီးပါ။သူကရှိသမျှလျှက်စစ်မှုကိုနေပြည်တော်ကိုဦးစားပေးထားပါလေ။ဒီမီးတွေနေပြည်တော်မှာမပြတ်အောင်တော်လှန်ရေးသမားတွေကလှုပ်လာနိုင်ရင်ပထမဦးဆုံးဖိအားသူ့ထံကိုရောက်လာပါလိမ့်မယ်။နောက်စီဖီအားပါရန်ကုန်မန္တလေးနေပြီးတော့မြို့ပြစစ်စင်ရေးကလောက်ရတာခတ်ပါတယ်သူတို့မှာ CCTV နဲ့ဒလန်တွေရှိနေလို့ပါဒါကိုစနစ်တကျရှင်းပြီးမိမိဘက်ကတည်င်းအင်မတန်လုံမအစင်ပြေမှာပါဒီမီရှင်တွေကလုံနိုင်ရင်ဖီအားများပြီးတော့မင်းအောင်လိုင်းတက်ထဲမှာရိုက်ချက်ပြင်းပါတယ်တက်ထဲမှာစိတ်သက်အားဖြင့်ပြူလဲကြနေပါပြီ24နာရီမနာလို့စိတ်ဝေဒနာတွေလည်းဖြစ်လာနေပါတယ်။ချို့ကကြောက်နေကြပါတယ်။တက်ပြင်ထွက်ရမှာတော့ကြီးလန့်စာစားပါ။အချို့ကတက်ထဲမှာနေလာတာ15နှစ်ရှိပြီ။အပြင်မှာလုံမစားတတ်သူတွေလည်းရှိပါတယ်။ချို့ကတော့ဘောမအကျင်လို့ကိုမလာပါ။ဒီပွဲကရှီလာတွေမှာလမ်းစုံကိုရောက်လာမှာပါ။ NUG ဘက်ကဝင်ငွေစနစ်တကျရလာနေလို့ဒေတာတွင် PDF တွေကလက်နဲ့ရလာမှာမလွဲပါဘူး။ဆိုင်သူတို့အနေနဲ့စစ်ပွဲကြီးကြီးတိုက်နိုင်မှုကတော့လက်နက်ကြီးလိုပါသေးတယ်။ဒီအချိန်မှာပန်းနိုင်ကနီးနေပါပြီ။သွေးတောက်အဖွဲ့သေးတောက်ရအောင်သာလှုပ်လိုက်ပါ။ပြည်သူကထီဝဲငွေတိုက်စာချုပ်ဝဲအခွန်ဆောင်မှာကလစ်တူဒိုနေလှုပ်ပါ။တော်လန်ကြီးဟာကောက်ယူမီမဟုတ်ပဲမင်းအောင်လိုင်းကိုလောင်ကျွမ်းမယ်ဆိုတာပြကြပါစို့။အရေးတော်ပုံမုတ်ချအောင်ရမယ်။ရုပ်မှာရက်ဆက်ကြမ်းဖက်စစ်အုပ်စုမုတ်ချကြဆုံးပါမယ်။